အားလုံးပဲမင်္ဂလာပါမစ္စတာဝါချန်နယ်နဲ့ပြန်ကြိုဆိုလိုက်ပါတယ်ဒီဒီဗီယိုမှာတကယ်ကြီးကိုပြည်တိုင်းမြောက်ရွှေစောင်းရလေးရတော့ဂျီမေးကောင်းပြန်ယူတဲ့နီလန်းလေးကနီလန်းပေါ့နော်ဒုတိယပိုင်းကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ပထမပိုင်းကျွန်တော်ဗာပြောပြထားတာဆိုလို့ရှိရင်ပထမပိုင်းမှာကျွန်တော်ကဂျီမေးကောင်းကိုပြန်ယူတဲ့ခါမှာပေါ့နော်ဒီ recovery ဂျီမေးကောင်းအစ်တစ်ခုကိုကျွန်တော်ကထပ်ထည့်ပြီးတော့ပေါ့နော်ကျွန်တော်ကအဲ့ဒီ Gmail အားဖြင့်ကျွန်တော်ပြောင်းယူတာဖြစ်ပါတယ်ပေါ့နော်အဲ့တော့အဲ့ recovery လောက်ထားတော့အဲ့ Gmail ထဲကိုပေါ့နော်သူကနေပြီးတော့မှအတိပေးပေါ့နော် link လေးတစ်ခုသူပို့လာပေးလိမ့်မယ်အဲ့နေပြီးတော့မှကျွန်တော်တို့ကအဲ့ဒီသူတို့တက်မှတ်ထားတဲ့အချိန်တော်တွေမှာကျွန်တော်တို့ကအဲ့ Gmail account ကိုပြောင်းယူတော့မှလော့အင်ပြန်ဝင်ရဖြစ်ပါတယ်ပေါ့နော်အဲ့ password account ကိုပြန်ထည့်မယ်ပြီးရင်တော့လော့အင်ပြန်ပြီးတော့မှအတိတခါတော့ပြန်ဝင်ဖို့အတွက်သူကနေပြီးတော့မှ link တစ်ခုကိုသူကပို့ဖို့တက်ပေါ့နော်ဒီ recovery Gmail account တစ်ခုအားဖြင့်ကျွန်တော်တို့ကပြန်တောင်းတာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီပထမမကြည့်ရဆိုလို့ရှိရင်တော့ကျွန်တော်ပထမတော့တောင်းပြီးတော့မှတကယ်ကြည့်ပြီးတော့မှကျွန်တော် Gmail account ကိုကျွန်တော်တို့ဘယ်လိုမျိုးပြန်ယူရမလဲပြီးဆိုရင်ဘယ်လိုမျိုး recovery Gmail ကိုဘယ်လိုထည့်ပြီးတော့ဘယ်လိုပြန်ပြီးတော့မှပြန်တောင်းအောင်လဲဆိုတာပေါ့နော်ကျွန်တော်ရှေ့ဗီဒီယိုကိုကျွန်တော်ပြပေးတာရှိပါတယ်မှတော့ကြည့်ပြီးတော့မှကျွန်တော်လုပ်လို့ရပါတယ်ပေါ့နော်အဲ့ဒီပိုင်းမှာကျတော့ကျွန်တော်ကဒီ Gmail account ကိုကျွန်တော်က recovery လို့ Gmail ထဲကိုသူကတပြီးမှ link တစ်ခုကိုသူကပို့လာပါတယ်ပေါ့နော်အဲ့ link အားဖြင့်ကျွန်တော်ကသူတက်မှတ်တဲ့အချိန်တော်တွေမှာကျွန်တော်ကအဲ့ Gmail ကိုပြန်ပြီးတော့မှ login ပြန်ဝင်မယ်မဝင်လို့ဆိုလို့ရှိရင်တော့သူတို့ကအဲ့ဒီသူတက်မှတ်တဲ့အချိန်တော်တွေမှာအဲ့ဒီသူတို့ပို့ link တွေကသူတို့ကဖြတ်ပြစ်ပါပေါ့နော်အဲ့တော့9ရက်အတူအချိန်ပေးတာပေါ့နော်အဲ့ဒီတော်တွေမှာကိုသူကနေပြီးတော့မှကိုကမဝင်ဘူးဆိုလို့ရှိရင်ကိုကအဲ့ဒါကိုကိုကလုံးဝမဝင်ကြည့်ဘူးမလုပ်ဘူးဆိုလို့ရှိရင်တော့သူတို့ကအဲ့ဒါကိုပြီးပြန်ပေါ့နော်အချိန်မီသူဖြတ်ပြစ်ပြန်ဖြစ်ပါတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဘယ်လိုမျိုးလုပ်ရလဲဆိုတော့ဆက်ပြီးတော့ပြပေးတာပါပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ကဒီမှာကျွန်တော်ကrecovery ကျော်လောက်တဲ့ Gmail ထဲကိုဒီလိုမျိုးlink ပေါ့နော်ဒီလိုမျိုးပို့လာမှာဒီလိုမျိုးစာကိုပို့လာပေးမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ပို့လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ Gmail ကျော်ပြန်တောင်းတဲ့ Gmail ပြန်ယူမဲ့ Gmail ကိုရောက်ဖို့တော့ကျွန်တော်ဒီမှာဒီ gaster နဲ့ပြီးတော့မှကျွန်တော်ကတော့လောက်ပေးရဖြစ်ပါတယ်ပေါ့နော်အဲ့တော့ gaster လောက်လုပ်ပြီးတော့ကျွန်တော်ကဘယ်လိုလောက်ရလဲဆိုတော့ကျွန်တော်တစ်ဆင့်ချင်းပေါ့နော်ကျွန်တော်ဘယ်လိုပြန်ယူရမလဲဆိုတော့ကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ပေါ့နော်โอเคเนาะเดี๋ยวจะอยู่ไว้ตัวดิคัสตาร์ดโจนึบไปได้ป่ะโอเคนึบไปเสร็จแล้วเนี่ยเนี่ยมากูอ่ะกูเนี่ยเลชิโฟนนัมเบอร์ก็แทบไปได้ป่ะเนี่ยเจ้ากูอ่ะกูเนี่ยနိုင်ငံก็แทบไปได้ဖြစ်ပါတယ်ဗောเนาะကျွန်တော်อ่ะท้ายจะท้ายออกยืมไปมั้ยพี่ဒီมาโฟนนัมเบอร์ကိုจนเลชิဗောเนาะကျွန်တော်โฟนมาชื่อโฟนนัมเบอร์ကိုจนโฟนมาชื่อเลยဗောโฟนนัมเบอร์จะแทบไปได้ป่ะเนาะพี่ဒီတော့ဒီมาเมสเสจနဲ့ဗောเนาะကျွန်တော်ကောက်ပို့ဖို့တက်message ကိုကျွန်တော် delete ချင်လို့ကျွန်တော်ကဒီကတ်ကုတ်ကိုနှိပ်ပြလိုက်ပါမယ်เนาะ okay ပြီဆိုတော့ရှင်ကျော်ရဲ့အခုနောက်ထဲဖုန်းနံပါတ်ထဲကိုပေါ့เนาะသူကကုတ်နံပါတ်သူက port ပေးလာမှာဖြစ်ပါတယ်ပေါ့เนาะအဲ့ကုတ်နံပါတ်ကိုဒီမှာလာပြီးတော့မှကျွန်တော်ထည့်ပေးရမှာဖြစ်ပါတယ်အဲ့ကုတ်နံပါတ်ဒီမှာလာပြီးထည့်ပေးလိုက်ပါเนาะokay ထဲဝဲဆိုဒီမှာကိုကအဲ password ပေါ့နော် password အစ်စ်ကိုဒီမှာလာပြီးတော့မှထည့်ပေးရဖြစ်ပါတယ်ပေါ့နော်အဲ့တော့ကိုစိတ်တညာ password အစ်စ်ကိုဒီမှာလာပြီးတော့မှထည့်ပေးလိုက်ပါပေါ့နော် okay နော် password ကိုကျွန်တော်အပေါ်နဲ့အောက်ပေါ့နော်ကျွန်တော်ကအတူထည့်ပေးရဖြစ်ပါတယ်အတူထည့်ပေးလိုက်ပါခရဆိုလို့ရှိရင်ကျွန်တော်က Gmail account ကိုပြန်ရလိုက်ဖြစ်ပါတယ်ပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော် Gmail account ကဒီ phone number ပေါ့နော်ကျွန်တော်ကဒီ Gmail account တစ်ခုနဲ့ပေါ့နော် quick card ပြန်လုပ်ပြီးတော့မှကျွန်တော်ပြန်ယူပြီးဖြစ်ပါတယ်ပေါ့နော် okay เนาะဒီလိုပြန်ယူပြီးဆိုလို့ရှိရင်ကျွန်တော်ကဒီ Gmail account ကိုကျွန်တော်ကပြန်ဝင်ပေးရဖြစ်ပါတယ်ပေါ့နော်အဲ့တော့ Gmail account ကိုကျွန်တော်ခုနကထည့်ခဲ့တဲ့ password နဲ့ကျွန်တော်ပြန်ယူပြီးပြီယူပြီးဆိုလို့ရှိရင်ဒီမှာ Gmail account ပြန်ရလိုက်ဖြစ်ပါတယ်ပေါ့နော်အဲ့တော့အဲ့ Gmail account ကျွန်တော်က Gmail မှာသွားပြီးတော့မှ login ပြန်ဝင်ပေးလို့ရသွားပြီဖြစ်ပါတယ်ပေါ့နော်အဲ့တော့ခုနကထည့်ခဲ့တဲ့ password ကိုကျွန်တော်မှတ်ထားပေးပါပြီးရင်ကျွန်တော်ပြန်ယူလို့ရသွားပြီဖြစ်ပါတယ်ပေါ့နော်အဲ့တော့ Gmail account ကိုပြန်ပြီးတော့ login ပြန်ဝင်နေတယ်ကိုကျွန်တော်ဆက်ပြီးတော့ကျွန်တော်ပြပေးသားပါမယ်ပေါ့နော်အဲ့တော့ Gmail ထဲဝင်ပြီးတော့ကျွန်တော်ကဒီမှာဒီမှာခုနကထည့်ခဲ့တဲ့ Gmail ရှိပြီလားပေါ့နော်ကဲမရှိသေးဆိုလို့ရှိရင်ကျွန်တော် login ပြန်ဝင်ပေးရအတွက်ဒီမှာကျွန်တော်ကဒီအောက်ဆုံးမှာကျွန်တော်သွားပြီးတော့မှဒီအောက်ဆုံးကဒီ another address another account ဆိုတာထပ်ပြီးတော့မှကျွန်တော်ဝင်ပြီးတော့မှကျွန်တော်သွားဝင်ပေးရဖြစ်ပါတယ်ပေါ့နော်โอเคเนาะ Gmail ก็ไปเว้ยเดี๋ยวဒီမှာ address another account တော့ဝင်သွားပြည့်လက်ပါပြီးရင်တော့ Google ထဲကိုကျွန်တော်သွားလိုက်မယ်ပြီးဆိုတော့ဒီမှာကျွန်တော်ကလက်ဘွေပေါ့เนาะဒီလက်ဘွေနဲ့phone screen ထည့်ပေးလိုက်ပါเนาะ phone screen တော့ကျွန်တော်ထည့်ပေးရဖြစ်ပါတယ်ပြီးရင်တော့ခုနကကျွန်တော်ပြန်ယူတဲ့ Gmail account ကိုဒီမှာလာပြီးတော့မှကျွန်တော်ထည့်ပေးလိုက်ပါပေါ့เนาะ
โอเคเนาะคุณน่าจีมีก็เอาแท็กไว้สวยๆเช่นเดียวกันเน็กซ์ก็ตามไปได้ป่ะพี่เนาะคุณน่าจะลองแท็กให้ได้ที่พาสเวิร์ดป่ะเนาะเดี๋ยวมาลาวิโดมามันกันตัวลาวิโดมาแท็กไปอย่างဖြစ်ပါတယ်ป่ะเนาะเดี๋ยวมาลาวิโดมาแท็กไปเลยป่ะเนาะโอเคကျွန်တော်ကရှိုးဖတ်စောနဲ့ဖွင့်ပြီးတော့မှကျွန်တော်ပြန်ကြည့်ကြည့်ရနှိပ်ချသွားပြီးတယ်ပေါ့နော်ကျွန်တော်ကဒီ recovery တဲ့ဖာဂျီမီတို့လာပြီးတော့မှအဲ two step ပေါ့နော်ဒီ profile လုပ်နေပါပြီနော်အဲ့ဒါကျွန်တော်ခဏစောက်ပေးရဖြစ်ပါတယ်ပေါ့နော်သူတို့ဘက်ကဒီ two by ဆိုလို့ရှိရင်ကျွန်တော်ကဒီကောက်ကိုပြန်ရိုက်ပြန်ပြီးတော့မှ log in ပြန်အောင်ရပါပြီရလိုက်ဖြစ်ပါတယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်က gmail ကောက်ကို log in ပြန်အောင်ရပါပြီဖြစ်ပါတယ်ပေါ့နော်ပြီးတော့ unhook ကိုနှိပ်ပြီးလဲပါโอเคเนาะพี่เจ้าก็จีเมลเนี่ยเจ้าเปลี่ยนไว้ตั้วไปเลยป่ะพี่เนาะอปออ่ะโลโก้เลยแนบพี่ลงมาดิเราก็คุณน่ะเปลี่ยนไว้จีเมลก็ดิมาลาพี่ลงมาเปลี่ยนทุกอย่างဖြစ်ပါတယ်ပေါ့เนาะဒါကคุณน่ะเจ้าเปลี่ยนไว้จีเมลပါဒါဆိုလို့ရှိရင်เนาะเจ้าအရင်တော့ကျွန်တော်ပို့ခဲ့တယ်ဒီနိုတီရအစပေါ့เนาะအားလုံးပြင်ရတာပြင်ရမှာဖြစ်ပါတယ်ပေါ့เนาะဘာမှမပြတ်ပါဘူးเนาะအားလုံးပဲကျွန်တော်ကကျွန်အရင်တိုင်းပေါ့เนาะပုံမှန်တိုင်းမှာကျွန်တော်ပြန်ပြီးတော့มาဒီจีเมลကိုပြန်သုံးယူလို့ရတာမှာဖြစ်ပါတယ်ပေါ့เนาะ